세조의 대리과 냠이 냠이 회사원에 가나 동라이 밤에 ပုံစွဲဖို့အတွက်ဒရိုင်းဘောက်ဆိုပါလားဒီနေ့ဝင်ဆက်စုကြည့်လိုက်မှာအမြင်ရနဲ့ဆယ်လက်မှာဆိုတော့တော်တော်ကြီးတဲ့အနေထားပဲငါလိုချင်တာနဲ့ကွက်တီးပဲပုံလေးတစ်ချက်ကြည့်လိုက်ပါဦးမယ်လေတသိရဲ့အနေထားနဲ့လုံးဝကွက်လက်တီးကောင်းမဲ့ပုံစံပဲဆိုဒါနဲ့ဆိုရင်ပုံစွဲရတာတော်တော်လေးအဆင်ပြေပါ Hello. Finally, ရောက်လာပါပြီ. တုံးထားတဲ့တဒါတော်ကိုခေါင်းလာပဲ. ချစ်ချစ်လေးလေးရှိရဲ. ချောချောမွေ့မွေ့ရှိရဲ. ပုဂ္ဂိုလ်ထောင်ဖို့အတွက် ထောင်ထားတဲ့ပတ်တာကမူလီရပြေဆုပ်ထားတော့ခိုင်ခန့်မှုရှိတယ်ပတ်တာနှစ်ခုကလည်းပုဂ္ဂိုလ်ထောင်ရတဲ့အချိန်မှာချောချောမွေ့မွေ့နဲ့မြင်မြင်ဆန်းဆန်းထောင်လို့လဲလို့ရတယ်အနေအမြင့်အချက်လုပ်လို့ရတဲ့တန်းမှာမူလီရကြီးနဲ့တွဲပြီးထားတော့ကြားထဲခါမှာမူလီချောင်ပြီးတော့လှုပ်တိုင်ပါလိမ့်မဖြစ်တော့ပို့ပြီးတော့စိတ်ချတာပေါ့ခိုင်ခန့်မှုရှိတယ်ပုံစံလေးကလည်းတော်တော်လေးကို သဘောချမိပါတယ်တသားချောင်းအထူကြီးတွေတုံတာတော့တောင်တန်းခိုင်မာမှုရှိရဲ့တသားအထူကြီးတွေတုံတာပေမဲ့ရံမလေးဟုပေါ်ပါတယ်အပြင်ဘက်ကြီးအောက်တော့ဆွဲပန်းလူကြီးအတွက်တည်သွားလို့အဆင်ပြေတယ်ပုဂ္ဂိုလ်ထောင်းလိုက်လဲလိုက်ဘယ်လောက်ပဲလို့လို့ချောချောမွေ့မွေ့ရှိတော့တုံးရတာတော်တော်လေးကိုအဆင်ပြေတာပေါ့ပုဂ္ဂိုလ်ထောင်းလိုက်တဲ့အချိန်မှာ နောက်ကအနည်းအမြင့်အကျဆုပ်လို့ရတယ်တန်းလေးကအဝင်ခွင့်ရရှိတော့ကိုလိုအပ်တဲ့အနေထားမှာအနည်းအမြင့်လှူထားတဲ့အခါမှာတည်တည်ငြိမ်ငြိမ်နဲ့ခံခံမှုရှိတာပေါ့ဒါဆိုရင်ပုံလေးတစ်ပုံတော့စမ်းပြီးတော့ဆွဲကြည့်အောင်ဟမ်စောက်ဆိုင်စောက်ကတင်းစောက်ကတင်းလိုက်ရင်အလဲကောင်မှာပေါက်ဆိုတော့နောက်ဘက်ကိုလမ်းကျသွားမှာပဲထောင်ပဲရတယ်ဒါဆိုရင်ဆာရွက်ဆိုင်တည်တည်လေးအတွက်အဆင်ပြေဘူးလားဘယ်လိုအဆင်ပြေအောင်လုပ်မလဲလွယ်ပါတယ်ဒရိုင်ဘုတ်ပြောင်းဖို့ဒီဘောင်တင်လိုက်မှာပေါ့ဒါဆိုရင်ဆာရွက်ဆိုင်ဒီအကုန်လုံးတော့ကိုအဆင်ပြေသွားလိမ့်မယ်ဟာဟာဆောက်ရှိဖို့မလိုကွာညံကောင်းဖို့ပဲလိုတယ်ဒီလိုတင်လိုက်ပြီဆိုရင်ဘယ်ဆာရွက်ဆိုင်ပဲလားလားအဆင်ပြေသွားပြီပေါ့တည်တည်လေးကနေအကြီးအကြီးဆွဲလို့ရပြီโอเคဘယ်
တွေတစ်ဖက်ကိုတွားထားရပါတော့အကယ်၍ဒီထဲမှာကြည့်ရတာအဆင်ပြေတာနားမလည်တာပါညာရှိတယ်ဆိုရင်လည်းအဲ့တော့နားလည်ဖို့တပိုးကျွန်တော်ဘက်ကနေပြီးတော့ကြိုပြီးတော့ပြထားခံပါတယ်။ကဲတော့ကျွန်တော်ရဲ့ဒီရှေ့ကိုရောက်နေတာကတော့အဲ့တော့ forever art supply ကနေပြီးတော့ထုတ်ထားတဲ့ table drawing book ပဲဖြစ်ပါတယ်။အဲ့တော့ဒီတော့ကျွန်တော်ဒီ table drawing book လို့ပြောရပါတော့။ဒါပေမဲ့ဒီပေါ်မှာကတော့ဘုံနဲ့ဒီကလေးမပါဘူးပေါ့နော်။အဲ့ဒါလေးချက်ကတော့နည်းနည်းလေးအဲကျွန်တော်အနေနဲ့ဆိုရင်တော့ဒီ table drawing stand လို့ပဲသုံးနေတာပေါ့နော်အကယ်၍ပုတ်ဆိုရင်တော့ပေါ်ကနေပြီးတော့ဒီပုတ်ပြားလေးတစ်ခုတစ်သက်ထက်ပြီးတော့ထည့်ပေးသေးတယ်ပေါ့နော်โอเคရောကျွန်တော်တို့ဒီမှာကကျွန်တော်ရှေ့မှာပြောခဲ့တယ်ပဲအဲကျွန်တော်တည့်တည့်ချင်အများကြီးပဲရှိတယ်တော်တော်ကိုများပါတယ် quality ကတော်တော်လေးကောင်းတယ်ပေးရတဲ့ဈေးနဲ့တန်တဲ့ quality ကိုပြန်ပြီးတော့ရတဲ့ပုံစံဖြစ်ပါတယ်ပေါ့နော်အဲ့တော့သူ့ရဲ့ဈေးနှုန်းကတော့မပြောသေးပါဘူးနောက်မှအဆုံးမှာထည့်ပြောမယ်နော်โอเคဟာအော်ကျွန်တော်ဒီမှာအဲ့တော့အရင်ဆုံးသူ့ရဲ့ဈေးနှုန်းကိုပြောခင်မှာအဲ့တော့ဒီမှာကျွန်တော်မကြိုက်တဲ့တစ်ချက်ပေါ့နော်တစ်ချက်ကိုပြောပါမယ်အော်ဒါကတော့ကျွန်တော်ဘာလဲဆိုရင်ကျွန်တော်ခဏကဆွဲပြသူမျိုးပေါ့နော်အဲ့တော့ဒီပေါ်မှာသူကကျွန်တော်ဒီလိုမျိုးထောင်တဲ့ခါမှာဆိုရင်ဒီရလေကကျွန်တော်တို့ဒီအပေါက်တွေပါတယ်ပေါ့နော်အော်ဒီပေါ်မှာဘုတ်ပြားမပါဘူးအဲ့တော့လုံးဝ stand ပုံစံဖြစ်တဲ့အတွက်ဒီမှာအပေါက်တွေပါတာဖြစ်တဲ့အတွက်ဒီပေါ်မှာဆိုရင်တော့ကျွန်တော်တို့ဒီဘာတွေအတွက်အဆင်ပြေလို့ဆိုရင်ထဲပြည်သမားတွေထဲမုံသမားတွေအတွက်ကတော့ဆာရွက်ကိုဖြုတ်ပြီးတော့ဆွဲနေရတယ်အပိတော့အစားအုပ်ကတော့ကျွန်တော်တို့ဒီ B3 ဆိုင်လောက်ဆိုရင်တော့တင်ထွက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ B4 ပါညာဆိုရင်တော့နည်းနည်းလေးအခက်အခဲရှိကောင်းရှိနေပါတော့အဲ့လိုလူတွေကတော့တိတ်ပြီးတော့အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်အဲ့ဒါကိုဘယ်လိုမျိုးအဆင်ပြေအောင်ပြန်ပြီးတော့ fix လုပ်လာမလဲဆိုရင်ကျွန်တော်တို့ဒီခုနကပြောခဲ့လို့ပြခဲ့လို့ပေါ့နော်အဲ့တော့ဒီပေါ်မှာအော်ဒီ table sorry drawing board လေးကိုခံလိုက်မယ်ချလိုက်ချပြီးတော့ကျွန်တော်တို့အဲ့ drawing board ပေါ်မှာကိုယ်ဆွဲမဲ့စာရွက်ကို
ကတ်လိုက်ပါတော့ကပ်ပြီးတော့ဆိုတော့မအဲ့ဘွားနေပြီးတော့ပြန်ပြန်ပြီးတော့ဆွဲရပါတော့ပို့ပြီးတော့အစီအပြေပါတော့ဒါဆိုရင်တော့ကျွန်တော်တို့ဒီဘတ်ဆောင်သုံးအတွက်ကိုဒီကောင်ကတော်တော်လေးကိုအသုံးဝင်သွားလိမ့်မယ်အဝင်လို့လေကကျွန်တော်ထင်တာကတော့ဒီကောင်ကကျွန်တော်တို့ဒီ acrylic မာလေးပေါ့နော်ကန်ဖတ်သုံးပြီးတော့ဆွဲနေရတဲ့သူတို့ကတော့တော်တော်လေးအစီအပြေကောင်းပြလိမ့်မယ်ဒါပေမဲ့တခြားကကျွန်တော်မီဒီယံတွေဖြစ်တဲ့ color pencil တို့ water color တို့ဒီခဲကြီးတို့ကျွန်တော်ခဲမုံတွေပေါ့နော်ဒါတွေကတော့နည်းနည်းလေးကျွန်တော်ခုနကပြောခဲ့လို့အခက်အခဲလေးရှိကောင်းရှိပါတယ်မဟုတ်လားဒါတော့ကျွန်တော်ပြတဲ့ချက်ပေါ့နော်ကျွန်တော်သာဆိုရင်ပေါ့နော်ကျွန်တော်အမြင်နဲ့ဒါတော့ကျွန်တော်ပြောတဲ့အမြင်ပါကျွန်တော်ကဒါဆိုရင်တော့ဘာလုပ်လဲဆိုရင်ဒီရေပေါ်မှာဒီခုနကကျွန်တော်ပြခဲ့လို့ပဲဒီ drawing board လေးတစ်ခုထပ်ပြီးတော့ဒီတက်တက်လေးကတ်လိုက်ပေါ့နော်ကတ်ပြီးတော့ဒီခါလေးတန်းနဲ့တွဲပြီးတော့ချိန်ထားလိုက်ပြီဆိုရင်ဒီလိုထောင်လိုက်ပြီးတော့ကလုံးဝအပြည့်အပိတ်ဖြစ်သွားပြီဗျာအဲ့ဆိုရင်ဗျာကျွန်တော်ဒီ side side table ဖြစ်ဖြစ်ကြီးတဲ့ဖြစ်ဖြစ်ဆွဲရတာတော်တော်လေးကိုအဆင်ပြေတယ်ဒါဆိုရင်ကျွန်တော်တို့ဒီပတ်စုံသုံးကောင်းလို့ရပါတယ်ဗျာ။ကောင်းရတဲ့ဒူရီအတွက်ပဲတော်တော်လေးကိုအဆင်ပြေသွားလိမ့်မယ်ပေါ့နော်။ဒါကတော့ကျွန်တော်ရဲ့ဒီအမြင်ဖြစ်ပါတယ်။ကျွန်တော်ပြောတဲ့အမြင်ပေါ့နော်။အဲ့တော့ကျွန်တော်ကတော့ဒီပေါ်မှာတက်တက်ပုံလေးထပ်ပြီးတော့တက်စီခြင်းပေါ့နော်။ Okay ။ဟောကျွန်တော်ဒီကောင်ကတော့forever assembling ကနေပြီးတော့ထုတ်ထားတယ်။အဲ့တော့ drawing table ပုံနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အမြင်ကျွန်တော်ရဲ့ review ပုံစံလေးပဲဖြစ်ပါတယ်။အဲ့တော့ဒီ forever assembling ကတော့ကျွန်တော်ဒီ drawing table ပုံနေအခုမှစထုတ်တာဆိုမဟုတ်ဘူးဗျာ။သူတို့ကဒီ local brand တွေကိုထုတ်လာတာတော်တော်ကြာနေပြီ။အခုဒီကောင်ကလည်းကျွန်တော်တို့ဒီ local brand ဆစ်ဆစ်ဖြစ်တယ်။အော် through page ကနေလို့ထုတ်ထားတာဖြစ်တယ်။ပြီးတော့ရင်ကျွန်တော်ပေးရတဲ့ဈေးနဲ့အပြင်ရက် quality ကလုံးဝတန်တယ်ပေါ့နော်။အဲ့တော့ဒီနိုင်ငံခြားပြော brand တွေကိုမသုံးညီဘူး။နိုင်ငံခြား brand တွေကတော့တော်တော်ကြီးပြားကျွန်တော်ဒီ drawing table ပုံတစ်ခုဆိုရင်အဲလို6000 9000 5000ထက်ကရှိရဲ့ဗျာ။အဲဒါမျိုးပေါ့နော်။ဒါမှမဟုတ် cellular size ကြီးမရဘူး။တိတိလေးကျွန်တော်တို့ဒီအလုံးလုံးရတယ် before size 10လက်မှ15လက်မှလောက်အလောက်ပေါ့နော်။အဲ့လောက်ပဲရရဲ့။ဒါပေမဲ့ကျွန်တော်ဒီမှာက size ကြီးရတယ်။အဲ့တော့ local brand ကိုလည်းသုံးကျင်တယ် size ကြီးပဲရတယ်။ local brand တွေကိုအားပေးကျင်တယ်ဆိုတဲ့လူတွေကတော့ forever supply page မှာတော့ရောက်ပြီးတော့မှလို့ရပါတယ်သူရှိမှလက်ရှိဒီ PC တွေမတက်ပြီးတော့ short တွေအများကြီးပဲရှိပါတယ်အဲ့တော့ကျွန်တော်ကတော့အကြံပေးချင်တာကတော့ဒီလို PC မှမဟုတ်ဘူးတခြား local brand နဲ့ပတ်သက်ပြီးတော့အဲ့တော့ forever supplying ကနေပြီးတော့ထုတ်ထားတဲ့ brand တွေအများကြီးပဲရှိပါတယ်ဗကြီးနဲ့ပတ်သက်တဲ့ကျွန်တော်တို့ဒီ e-sale တွေကျွန်တော်တို့ဒီ drawing table book တွေအများကြီးမှအများကြီးပဲရှိပါတယ်ဒါကြောင့်မလို့သူတို့ရဲ့ page မှာတွားရောက်ပြီးလေ့လာပြီးတော့ကိုယ်နဲ့တိုက်နေတဲ့ကိုယ်နဲ့အဆင်ပြေတဲ့ဟာလေးရှိတယ်ကျွန်တော်တို့ဒီမှာတွားရောက်ပြီးတော့မှလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာဒီသပွဲပုံနဲ့ဆွဲနေတဲ့လူတွေကတော့ပေါ့နော်ကျွန်တော်ကိုလေးပေါ့နော်ကိုလေးဆိုရင်တော့ဒီအရေးရှိတော့ကတော့တအားအဆင်ပြေဘူးကျွန်တော်ခုနကပြောခဲ့လို့ပဲပေါ့နော်အဲဒီဇကြောတက်တာတွေကျွန်တော်ဒီဇက်ကြီးကောင်းဖြစ်တာတွေဒါမျိုးတွေဖြစ်တယ်ပေါ့နော်အလွန်ဆုံးကျွန်တော်ဆွဲခဲ့တုန်းကဆိုရင်3လောက်ကကျွန်တော်ဒီ table ပေါ်ဆွဲခဲ့နောက်ပိုင်းကျွန်တော်ဘယ်လို့မှမရတော့ဘူးနိုင်ခေါက်လောက်ကျွန်တော်ခေါင်းကိုငုံပြီးဆိုတာနဲ့လုံးဝဒီခုတ်ကအကျောကလားလုံးဝကိုက်တော့ဘာလို့ဖြစ်သွားလဲအဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီရေရှည်ဒီလမ်းကြောင်းပေါ်တွားမယ်ရေရှည်ကျွန်တော်ပုံလေးအများကြီးဆွဲမယ်ဆိုတဲ့လူတွေကတော့ဒီ drawing table ဘုတ်တွေကတော့မရှိဖြစ်တခုတော့တော့စောင့်ထားနေပါတယ်အဲ့တော့ဒီနိုင်ငံခြား brand တွေကဈေးကြီးလို့မတက်နိုင်ဘူးဆိုတဲ့လူတွေကလည်းဒီလို local brand တွေကိုရှာပြီးတော့ update လုပ်ရပါတယ်ပေါ့နော်အဲ့လို local brand တွေကိုရိုက်နေဆိုရင်လည်းကျွန်တော်ပြောထားတဲ့ forever supply page မှာဒီလိုမှမဟုတ်ဘူးတခြားပုံစံတွေအများကြီးပဲရှိပါတယ်ဒီ drawing board ကြီးအများကြီးပဲရှိပါတယ်။တော့ရောက်ပြီးတော့ရွေးချယ်ပြီးတော့ဝေလို့ရပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာကတော့အဲ့တော့ forever supply နဲ့ပတ်သက်ပြီးတော့ကတော့သူတို့ကတော့အမြဲတမ်းဒီ local brand တွေကိုတစ်ခုပြီးတစ်ခုဒီ creative ဘက်ကိုသွားပြီးတော့အသစ်ဆန်းတွေထုတ်နေတဲ့ page ဖြစ်တဲ့အတွက်အဲ့တော့ PC quality ပါညာကတော့စိတ်ချပါတယ်။ကျွန်တော်ကိုယ်တိုင်လည်းယုံကြည်လျက်ရသွားနေသုံးနေတာပေါ့နော်။ဒါကြောင့်မလို့လေအဲ့တော့ကျွန်တော်ရဲ့ video ကိုကြည့်နေတဲ့ viewer တွေမှာအဲ့တော့ဒီ table board တွေရကြည့်နေတယ်၊ essay ရကြည့်နေဆိုတဲ့လူတွေကတော့တော့ရောက်ပြီးတော့မှာလို့ရပါတယ်။အဲ့တော့ဒီနေ့ကတော့ဒီ forever supply page ကနေထုတ်ထားတဲ့ drawing table နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့review ကျွန်တော်ရဲ့အမြင်လေးပဲဖြစ်ပါတယ်အဲ့တော့နောက်ထပ် video တွေမှာလည်းကျွန်တော်ဒီကျွန်တော် page ကနေထုတ်ထားတဲ့ဒီ local brand နဲ့ပတ်သက်ပြီးတော့နောက်ထပ် review တွေအများကြီးလာဖို့ရှိပါတယ်အဲ့တော့ artist တွေအတွက်ဒီပုံဆွဲနေတဲ့တွေအတွက်လိုအပ်တဲ့ PC လေးတွေကိုကျွန်တော်ဒီ review တွေဆက်ပြီးတော့တင်ပြီးပါတော့ဒါကြောင့်မလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe ထားပြီးကိုတက်ကိုတောင်းဆိုပါတယ်ကျွန်တော်ရဲ့ Facebook page ဖြစ်တဲ့ HK3R ကိုလည်း like and follow ထားပြီးကိုတက်ကိုတောင်းဆိုပါတယ်အကယ်၍ဒီ video လေးကိုသဘောကျဆိုရင်နောက်ကအသေးလေးလက်မှတ်လေးပြသလို့ရပါတယ်အဲ့တော့ကြည့်ရှုပေးတဲ့ရောက်ရှိနေတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ် video တွေမှာပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ